ီကမတရားဖန်ဆီးထားတဲ့ရခိုင်ပြည်သူတွေပြန်လွတ်ပေးဖို့ကြံနေသေးတယ်လို့ရခိုင်တပ်တော် ULA AA ဘက်ကပြောဆိုထားပါတယ်။စစ်ကောင်စီဟာမတရားအသင်ဆက်သွယ်မှုဥပဒေပုံမှာစက်ခွန်1နှစ်တို့နဲ့အမှုတွေရင်ဆိုင်နေရတဲ့မြို့နယ်အသီးသီးကရခိုင်ဒေသခံ62ဦးကိုပြီးခဲ့တဲ့ဩဂုတ်လ1ရက်နေ့မှာစစ်ကောင်စီကပြန်လွတ်ပေးလိုက်ပါတယ်။စစ်ကောင်စီဟာ82ဦးကိုပြန်လွတ်ပေးမယ်ဆိုပြီးထုတ်ပြန်ထားခဲ့ပေမဲ့လက်ရှိမှာ62ဦးကိုသာပြန်လွတ်ပေးခဲ့တယ်လို့နိုင်ငံရေးအကျဉ်းသားဟောင်းစာရေးဆရာဝေဟိအောင်ကဆက်လက်ပြောဆိုထားပါတယ်။ပြီးခဲ့တဲ့2018ခုနှစ်ကစတင်ဖြစ်ပွားခဲ့တဲ့စစ်ကောင်စီနဲ့ရခိုင်တပ်တော် AA တို့တိုက်ပွဲကာလအတွင်းနဲ့တကြောပြန်တိုက်ပွဲကာလအတွင်းမှာစစ်ကောင်စီကအရက်သားပြည်သူ594ဦးကိုဖမ်းဆီးခဲ့တာပါ။အဲ့ဒီတည်းက2023ခုနှစ်မတ်လမတိုင်ခင်အထိ392ဦးကိုပြန်လွတ်ပေးခဲ့ပြီးကြံသေးတဲ့ဒေသခံ203ဦးတည်းက62ဦးကိုဩဂုတ်လ1ရက်နေ့မှာပြန်လွတ်ပေးခဲ့တာပါ။ဒါအပြင်စစ်ကောင်စီရဲ့အကျဉ်းထောင်ထဲမှာမတရားဆက်ဆွဲဖမ်းဆီးချုပ်နှောင်ခံထားရတဲ့ရခိုင်ပြည်သူ140ကျော်ကြန့်ရှိနေပါသေးတယ်။စစ်ကောင်စီကအပြစ်မဲ့ရခိုင်ပြည်သူတွေကိုနိုင်ငံရေးပုံမှားတွေဖြစ်တဲ့မတရားအသင်ဆက်သွယ်မှုဥပဒေပုံမှားစက်ခွန်1နှစ်တို့နဲ့နိုင်ငံတော်စုဘူးလှုပ်ဆောင်မှုဥပဒေပုံမှား905ကကြီခွေတို့နဲ့မတရားဖမ်းဆီးတရားစွဲဆိုထားပြီးနှစ်ရှည်ထောင်ဒဏ်တွေချမှတ်ခံထားရတာပဲဖြစ်ပါတယ်။အခုနှစ်နောက်ဆုံးစစ်ကောင်စီကလွတ်ပေးခဲ့တဲ့62ဦးကတန်တွဲအကျဉ်းထောင်ကတန်တွဲဒေသခံတင်းရေးဆရာကိုစန်းကိုအပါဝင်16ဦးကြောက်ဖြူအကျဉ်းထောင်က10ဦးစစ်တွေအကျဉ်းထောင်က12ဦးနဲ့ကြောက်တော်အချုပ်ခန်းက2ဦးတို့ဖြစ်ပါတယ်။ဒါအပြင်ဘူးတီတောင်အကျဉ်းထောင်က9ဦးမောင်တော်အချုပ်ခန်းက4ဦးတောင်ကုန်းအချုပ်ခန်းက3ဦးနဲ့အန်းအချုပ်ခန်းက5ဦးတို့ပဲဖြစ်ပါတယ်။တကြောပြန်တိုက်ပွဲကာလတွေအတွင်းစစ်ကောင်စီဘက်ကဖမ်းဆီးတရားစွဲဆိုခဲ့တဲ့ရခိုင်ဒေသခံတွေက95ဦးကိုလည်းအပိသက်အမိန့်ချမဲ့ရက်တွေကိုစစ်ကောင်စီတရားရုံးဘက်ကအကြိမ်ကြိမ်ရွှေ့ဆိုင်းနေတာပါ။အေအေကိုအကြမ်းဖက်အဖွဲ့ဖြစ်က2021ခုနှစ်မတ်လ17ရက်နေ့ကပယ်ဖျက်ပြီးတဲ့နောက်ပိုင်းဒေသခံ150ကျော်ကိုပြန်လွတ်ပေးခဲ့ပေမဲ့80ကျော်ခန့်ကတော့ထောင်ဒဏ်ချမှတ်ခံထားရပါသေးတယ်။လက်တလောကောက်ယူထားတဲ့စည်ရင်အရာလွတ်ငြိမ်ချမ်းသာခွင့်နဲ့ပြန်လည်လွတ်မြောက်လာတဲ့နိုင်ငံရေးအကျဉ်းသား190ဝန်းကျင်သာရှိတယ်လို့ AAPP ကအတည်ပြုပြောဆိုထားပါတယ်ရှင်။